တယ်ခွန်ရှိတဲ့ထိပ်စီးဖြစ်မယ်ပေါ့နော်အလေးထိန်ကလည်းအပေါ်ကယူတဲ့နည်းအတိုင်းပဲပေါ့နော်နေ့နှစ်ကြိမ်ပေါင်းရှင်းက4ရမယ်9နှစ်ကြိမ်ပေါင်းရှင်း10ဖြစ်ပါတယ်ဒီအပေါ်က4ကိုယူထားတဲ့အတွက်ဒီကို6ကိုယူတော့6တစ်ကြိမ်3ချစ်ပေါင်းထားတဲ့အတွက်နှစ်9 8ကိုပေါင်းရှင်း19ပေါ့နော်9ပဲကြီးမယ်4နဲ့6ပေါင်း10 8နဲ့9ပေါင်းရှင်း19ဆိုတဲ့အတွက်9အလေးထိန်ဖြစ်ပါတယ်အပိတ်ကိုဆက်ပြီးလေ့လာကြည့်အောင်အပိတ်ကအပေါ်ကယူတဲ့နေ့တိုင်းပဲ3နဲ့ဒီ6နဲ့ပေါင်းရှင်း9ရတယ်ပေါ့နော်ခွန်ရှိတဲ့ထိပ်စီး9အလဲ9အပိတ်ခွန်9ခွန်8ခွန်9 1ခွန်9ပေါ့နော်အဲ့မှာတူချပြီးတော့ကခွန်9ဖြစ်ပါတယ်ခွန်ထိပ်9အလဲ9အပိတ်ခွန်9ဖြစ်ပါတယ်ခင်ဗျာโอเคဒီအပေါ်မှာကအလေထိန်ပေါ့နော်ဒါကအလေထိန်ဖြစ်ပါတယ်နောက်ထပ်ဒီအောက်ကအပိတ်ဖြစ်ပါတယ်ပေါ့နော်ထိတ်လေပိတ်ဖြစ်ပါတယ်โอเคခွန်9တပင်ကနေကျွန်တော်ထိတ်စီကိုအပေါ်ယူတဲ့နေ့တိုင်းပဲထပ်ပြီးတော့ပြပြပေးတော့မှာဖြစ်ပါတယ်โอเคဒါထိတ်စီပေါ့နော်အလေအပိတ်နေ့နဲ့9နဲ့ယူထားတဲ့အတွက်ခွန်နဲ့9ပေါင်းရှင်း16ဒီအပေါ်မှာ6ယူတဲ့အတွက်ဒီ1ယူတော့6 1ပေါင်းရှင်း9ရတယ်ပေါ့နော်ဒါကြောင့်မို့ခွန်8 1ထိတ်စီဖြစ်သွားမှာဖြစ်ပါတယ်အလေးထိန်ကိုထပ်ပြီးလေ့လာကြည့်မယ်ပေါ့နော်အပေါ်ယူတဲ့နေ့အတိုင်းပဲ9နှစ်ကြိမ်ပေါင်းရှင်း14ကို4ပဲကြည့်မယ်9နှစ်ကြိမ်က18ဒီ9တစ်ကြိမ်နောက်ထပ်4ခွန်ပေါင်းတာ17 8နဲ့ထပ်ပေါင်းမှာဖြစ်ပါတယ်8နှစ်ကြိမ်ပေါင်းရှင်းက16ရမယ်16နဲ့4ပေါင်းရှင်း20 9နဲ့1ပေါင်း30ပေါ့နော်ဒါကြောင့်မို့3ညအလေးထိန်ဖြစ်ပါတယ်အပိတ်ကိုဆက်ပြီးလေ့လာကြည့်အောင်ဒီ9နှစ်ကြိမ်ဟာ14 4နဲ့6ပေါင်းရှင်း30ဆိုတဲ့အတွက်အပိတ်တုံများပေါ့နော်အဲ့ဒီမှာ900 800 100ဆိုပြီးတော့ရာကဏ္ဍတွေပေါ့နော်အဲ့ဒီမှာတူချပြီးတော့တာက900ဖြစ်ပါတယ်ခွန်3ည3ညဆိုပြီးတော့အဲ့ဒီအတွက်นี่ထပ်ပြီးချပြီးနေ10ပဲပေါ့နော်900တပင်ကနေထပ်ပြီးလေ့လာကြည့်အောင်ထိပ်စီးအနေနဲ့ခွန်နဲ့3ညပေါ့